Star Channel ပြည်သက်များအားလုံးပဲမင်္ဂလာပါရှင်။ဒီနေ့မှာတော့လာမယ့်2025ခုနှစ်မှာစ၍ဒီရိုက်ဆန် Express ဈေးနှုန်းများခုနှစ်ရာခိုင်နှုန်းထိတိုးမြင့်သွားမယ်ဆိုတဲ့အကြောင်းကိုပြောပြပေးသွားကြပါမယ်။နိုင်ငံတကာအမြန်ဖို့ဆောင်ရွက်ဝန်ဆောင်မှုပေးနေတဲ့ဒီရိုက်ဆန် Express ကတော့လာမယ့်2025ခုနှစ်ဇန်နဝါရီလ1ရက်နေ့မှာစတင်ပြီးပြည်ညဈေးနှုန်း 6.9 ရာခိုင်နှုန်းတိုးတော်မူဖြစ်ကြောင်းမလေးရှားသတင်းဌာနတစ်ခုကဖော်ပြထားတာပဲဖြစ်ပါတယ်။ဒေးချန်အစ်စပယ်ရဲ့မလေးရှားနဲ့ဘလူးနိုင်းယုံခွဲမန်နေဂျင်းဒါရိုက်တာဖြစ်တဲ့ဂျူလီယန်နီယိုကတော့ကမ္ဘာတဝန်းနိုင်ငံရေးစိန်ခေါ်မှုများနဲ့ထောက်ပံ့ရေးကွင်းဆက်ပြတ်တောက်မှုများရှိနေတော့လဲကုမ္ပဏီကယုံကြည်စိတ်ချရတဲ့ဝန်ဆောင်မှုကိုဆက်လက်ပေးရသွားမယ်လို့လဲဆိုထားပါတယ်။ထို့သောနှစ်စဉ်ဈေးနှုန်းညှိနှိုင်းမှုဖြင့်ကုမ္ပဏီရဲ့ခန်းနိုင်အားနဲ့လက်ရောညှိထွေမှုတို့မြင့်တင်ကာကွန်ရက်တွင်ဆက်လက်ရပ်တည်မည်ဖြစ်ပြီးတော့ပြင်ပအခြေအနေမြေတို့ပင်ရှိစေကမူထောက်တယ်များရဲ့စီးပွားရေးလုပ်ငန်းများအားပံ့ပိုးကူညီသွားမည်ဖြစ်ကြောင်းကိုလည်းပြောကြားခဲ့ပါတယ်။လုံထုံလုံနည်းနဲ့လုံခြုံရေးနည်းလမ်းများကြောင့်ဖြစ်ရတဲ့ငွေကြေးဖောင်ပွားမှုငွေကြေးမတည်ငြိမ်မှုနဲ့အုပ်ချုပ်မှုကုန်ကျစရိတ်များရဒေးချန် Expert ကတော့ဈေးနှုန်းများကိုနှစ်စဉ်ပြန်လည်သုံးသပ်ပြီးပြည်တွင်းနဲ့နိုင်ငံတကာနယ်မြေပေါင်း220ကျော်မှာအဆိုပါအစီအမံများကိုမိုးမှန်ပြင်ဆင်ထားကြောင်းကိုလည်းသိရှိရတာပဲဖြစ်ပါတယ်ရှင်။